စေနာပေါ့နော် ဟုတ်ကဲ့စေတနာတွေအများကြီးပါထားတော့မုံအရန်ကောင်းတယ် တလုံးလောက်ပြီပါ အခုတစ်လုံးကို900ရောင်းတာဟိုးရင်တော့100ဖို့10လုံးရောင်းတာသားသမီး6ယောက်လုံးကိုဒီလုပ်ငန်းနဲ့ကျွေးနိုင်တယ်ဒီလုပ်ငန်းကအန်တီရဲ့အတွက်ကတော့သားသမီးတွေကိုလိုလင်းစိမ့်မရှိဖြည့်ဆည်းပေးနိုင်တယ်ခါစင်ငယ်မသားဖြစ်ရတော့ နှစ်ခါဖြစ်ချင်လို့တော့မဟုတ်ဘူး မဖြစ်ချင်ပါဘူးမဖြစ်ချင်ပါဘူးဒါပေမဲ့မဖြစ်ချင်ပေမဲ့ဖြစ်ရတာမိမဖြစ်သူကစင်ငယ်မသားဖြစ်သွားတာဟာတော်တော်လေးဘဝကိုအိုတဲ့လူကလည်းရမလားလို့စမ်းကျင်တယ်ပြိုတဲ့လူကလည်းရမလားလို့စမ်းကျင်တယ်အဲ့ဒီကမစမ်းနိုင်အောင်ကိုကဒန်းခတ်နိုင်အောင်အများကြီးကြိုးစားခဲ့ရတယ်အိမ်အောင်ပြုတော့ယောက်ျားတွေကိုလားမုန်းသွားတာတဲ့စိတ်နာသွားတယ်လို့ပြောရင်ပိုးမှန်မိန်းကလေးတွေဆိုရင်လည်းကိုယ့်ရဲ့အလားတရားကိုမနာလိုပြီးတော့ဟိုလေနဲ့သမုတ်ချင်တာပေါ့ကိုကအသက်45နှစ်တာရှိသွားတာအလှမရော်သေးဘူးဆိုတော့သူတို့တော့မနာလိုဘူးဖြစ်နေတာပေါ့အဲ့ဒါတွေကလည်းအရန်စိတ်ညစ်ရ